အားလုံးမင်္ဂလာပါဒီနေ့မှာတော့ຫນွေဦးတော်လန်ရေးကြီးဟာပန်းဝင်ဖို့ပန်းနိုင်ကိုမြင်ရသည့်အထိအောင်မြင်မှုတွေရရှိနေပြီလို့ဦးမင်းကိုနိုင်ကပြောလိုက်ဒီကိုတင်ဆက်ပေးချင်ပါတယ်လက်ရှိຫນွေဦးတော်လန်ရေးရဲ့စီရေးဗန္နာရေးတန်တမန်ရေးနဲ့စိတ်တက်တိုက်ပွဲစစ်မျက်နှာအသီးသီးကအောင်မြင်မှုတွေနဲ့ကူးဆက်ယောဂါလိုမမျှော်လင့်တဲ့အရှုံးတွေကိုပဲရင်ဆိုင်နေရတဲ့အကျန်းဖက်စစ်ကောင်စီရဲ့အခြေအနေတွေအပေါ်မူတည်ပြီးဦးမင်းကိုနိုင်ကယခုလိုပဲဟောကိန်းထုတ်လိုက်တာဖြစ်တယ်မို့အဆုံးအထိနားဆင်ပေးကြဖို့တောင်းဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ຫນွေဦးတော်လန်ရေးအစကနေပြီးတော့ပြောကြမယ်ဆိုရင်တော့အဲဒီတော့လူလူစန္ဒပြပွဲတွေဟာအဲ့မှာမှကျွန်တော်တို့သပိတ်မောက်တာတွေပါတယ် demonstration ခေါ်တဲ့စန္ဒပြပွဲတွေပါတယ်ပေါ့နော်အဲ့ဒါတွေအကုန်လုံးကတကယ်တော့ရင်းနှွေးအိုးကြီးစပြီးတော့တဲလိုက်တာပဲပြီးတော့တဖြည်းဖြည်းနဲ့ပုတ်ပတ်ဆူလာတာအခုတော့အဲ့ဒီဘိုင်လာကတဲ့အားကောင်းမောင်းတန်နဲ့ခုတ်မောင်းသွားပြီပေါ့နော်ခုတ်မဘယ်ရန်ကမှတားဆီးလို့မရတော့ဘူးပေါ့ဟိုနောက်ဆုံးပန်းဝင်တော့မယ်ပန်းဝင်ဖို့ပန်းနိုင်ကိုလှမ်းပြီးတော့မြင်ရပြီဘာနဲ့တူလဲဆိုတော့ကျွန်တော်တစ်ခါတော့ကကျွန်တော်ရောစောဂန်ကောဘက်ကိုသွားတဲ့အခါမှာမြို့ကလေးတစ်မြို့ပေါ့နော်လောင်းရှည်ဆိုတဲ့မြို့ကလေးကိုသွားခဲ့တော့ဟာသတိရတယ်ဗျအဲ့လိုပဲလွင်နီးခေါင်ပြင်ပေါ့ဗျာကြောက်တောင်ကြီးတွေဂျားတွေကနေသွားနေရတဲ့အချိန်မှာနောက်ဆုံးဟိုလူကဟိုချစ်ကိုကြိုမမြင်ရဘူးဗျအဲ့မှာနောက်ဆုံးတော့ကြောက်တောင်ကြီးကဟိုလိုက်ကကြီးဆွဲဖွင့်လိုက်တယ်လို့ဗျလိုက်ကကြီးဆွဲဖွင့်လိုက်တော့ဘွားကနေတွေ့လာတာအဲ့မှာအဲ့လောင်းရှည်ဆိုတဲ့မြို့ကလေးကိုအဲ့မှာလူတွေအားလုံးကလည်းအားလှလိုက်တာလို့ဝိုင်းပြီးတော့ဟိုရင်သရှူမောကြရတယ်ဗျအဲ့လိုနောက်ဆုံးမြင်သွားတာပေါ့နော်အခုလည်းဒီလိုပဲလိုက်ကကြီးပွင့်သွားတယ်ဗျဘွားနဲ့မြင်လိုက်ရတဲ့ခါမှာပန်းတိုင်ကိုမြင်ရတာအဲ့ဒါကြောင့်မလို့လူတွေလည်းသတိထားမိမှာပါကိုထက်ပြန်ပို့ပြီးတော့သတိထားမိလိမ့်မယ်လေနော်ဒီတလအတွင်းအလောက်မှာကိုလူတွေရဲ့စိတ်အားထက်သန်မှုနဲ့ယုံကြည်စိတ်တွေတက်လာတာပြီးတော့ဒီယုံကြည်စိတ်ကပျောက်သွားမဲ့ယုံကြည်စိတ်မျိုးမဟုတ်တော့ဘူးဗျပန်းဝင်ဖို့နော်ခြေကုံတုပ်ပြီးတော့ပေါ့ကျွန်တော်တို့ပြည်သူတွေကတကယ်သက်လုံကောင်းကောင်းနဲ့ပန်းဝင်မဲ့ခြေလမ်းနေပဲဗျအဲ့ဒီအခြေအနေရောက်သွားတာဗျเนาะအဲ့တော့အားလုံးပေါင်းလိုက်ဒီလိုရှိတယ်ဗျကျွန်တော်ပြောရရင်တော့စစ်ရေးမျက်နှာစာရှိသလိုဗန္နာရေးမျက်နှာစာရှိတယ်ဗျနောက်တန်တမန်ခင်းပေါ့เนาะနောက်စိတ်ဓာတ်တိုက်ပွဲပေါ့အဲ့ဒီမျက်နှာစာ၄ခုလုံးကအောင်ပွဲတွေပေါ့ရန်သူဘက်မှာတော့အဲ့ဒီမျိုးရိုး၄ဘက်စလုံးပြိုကျတာပေါ့ဗျအဲ့ဒီအခြေအနေတော့